Okay မင်္ဂလာပါကျွန်တော်တို့ serious computer နဲ့ပြန်လည်ကြိုဆိုပါရစေဟုတ်ကျွန်တော်ရင်ကောင်းသင်ခန်းစာမှာ assignment statement အကြောင်းလေးကိုကျွန်တော်ပြောခဲ့ပြီ okay မနော်ရေးသားပုံရေးသားနည်းလည်းနမူနာရေးခဲ့ပြီဒီမှာကုတ်ဖိုင်ချမ်းဟုတ်ပြီပြီးရင်တော့ဒီကောင်းသင်ခန်းစာမှာဘာသွားမလဲဆိုရင်တော့ဒီ statement နဲ့ပတ်သက်ပြီးတော့ statement ဆိုတော့ဝါကြရေးတာပဲလေဝါကြရေးတော့လည်းပတ်သက်ပြီးတော့ဆောင်းရန်မှတ်ဖွယ်လေးတွေဆက်သွားအောင်အဲ့ဒါပါလဲဆိုတော့ဒီမှာကြည့်မယ် if statement ဆိုတာလည်းရှိသေးတယ်ဟုတ်နော် if statement တဲ့ parenthesis of the ရှိရတယ် parenthesis ဆိုတာဒီမှာပုံမှန်တခြား language တွေမှာ if condition တွေကိုဒီလိုတွေ parenthesis နဲ့ကုတ်ပေမဲ့ပိုင်းတော့မှာကုတ်လဲရတယ်မကုတ်လဲရတယ်ဟုတ်နော်အဲ့ဒါဆိုကျွန်တော်ပြောဘယ်အားပိုကောင်းလဲမကုတ်တာပိုကောင်းတယ်ဘာဖြစ်လို့လဲပိုင်းတော့ကမကုတ်တာဘယ်ကိုကြည့်ပြီးမင်းပြောတာလဲသူ့မှာနမူနာရေးပြထားတဲ့ဒီ code လေးတွေကြည့်ပြီးတော့ကျွန်တော်ပြောဒါသူဒီ demo file လေးတွေသူရေးပြထားတယ် okay မနော်သူ့ရဲ့ရေးသားနေသူ့ရဲ့နာမည်ပေးဝင်ပေးဦးလေးတွေ like တူပြီးတော့ရေးတော့ပိုကောင်းတာပေါ့ဗျာဒါဆရာတွေပဲဟုတ် okayနောက်တစ်ခု if statement မှာဒီလိုလဲရေးလို့ရတယ်ဟုတ်နော်ဒါဆိုရင်ပုံမှန် multi line နှစ်ကြောင်းခွဲရမှာဖြစ်တဲ့အတွက် if statement မှာဖြစ်ပေမဲ့ if statement မှာဒီလို single line တစ်ကြောင်းနဲ့လည်းပါလို့ရလဲရေးလို့ရတယ် okay မနော်ဒါဆိုရင် statement ဘယ်လိုဖြစ်မလဲဆိုရင်if statement မှာ statement နှစ်ကြောင်းဖြစ်မှာဟုတ်ဒါပေမဲ့တစ်ကြောင်းနဲ့လည်းရေးလို့ရနောက်တစ်ခု end of line end of statement line ဆုံးတာ statement ဆုံးသွားတာပဲဟုတ်နော်တခြား language မှာကျွန်တော်တို့ semicolon ဟုတ်နော် semicolon ထည့်လို့ရပြီမဲ့ထဲရမှာတချို့ဆိုမထဲလို့မရဘူးတချို့ဆိုမထဲလေရထဲလေရပိုင်းသုံးမှာကမထဲဘူးမထဲတာပိုကောင်းတယ်ထဲလည်းမထဲဘူးထဲခဲ့တာလည်းမဟုတ်ဘူး okay မနော်ဒါနမူနာကိုလေးတော့မှတ်ထားပြီနော်ပြင်တော့တစ်ခု end of indentation end of block ဟော indentation ဆုံးတာဒီ block ဆုံးတာပဲဒီမှာကြည့်တခြား language မှာ block ဟောဒါဆိုရင် if block method ဆို method block ဟောနော် function ဆို function block class ဆို class block သူ block for ဆို for ရဲ့ block ဟောနော် for ရဲ့ code အစုဝေးအားဒီဟာတွေဒီ indentation နဲ့ခွဲတာတခြား language မှာတော့ဗာနဲ့ခွဲတော့ curly brace နဲ့ခွဲပိုင်းသုံးမှာဒီမှာကြည့်လိုက်ဒီ if နဲ့ဟုတ်နော်ဒီ if နောက်မှာဒီ space bar ၄ချက်ချားနေရသည်ဒီ h equal to 1 y equal to 2ဒီလေဘယ်အခြေအနေမှန်မှလို့မှာဒီ h အခြေအနေ h greater than y ရဲ့အခြေအနေမှန်နေမှလို့မှာမမှန်အလုံးလုံးအကယ်၍များဒီကာစာဒီဘက်မှာကျသွားတယ်ဆိုရင်ဟုတ်နော်ကာစာမို့နောက်ထပ်ကုတ်ကြောင်းရည်ဒီ if နဲ့တန်းတန်းမှာလာခဲ့တယ်ဆိုရင်ဒီကောင်စီ if ရဲ့ ne ပဲမှာမဟုတ်တော့လွတ်သွားပြီဒီကောင်မှန်ဒီ statement ကတကြောင်းပြီးတကြောင်းပါလို့တော့မှာပဲနော်သူ့ရဲ့ပုံမှန်တိုင်းပဲလာတော့မှာအဲ့ဒါကိုပြောတာ okay မနော် indentation end of indentation is end of block အဲ့လိုလေးလဲဟောတာလေးမှတ်ထားပြီပြီးရင်နောက်တစ်ခုပိုင်းသုံးမှာ statement တကြောင်းဟုတ်နော် single line တကြောင်းနဲ့ကို multi statement တွေအများကြီးဒါဆိုရင်တော့ a equal to 1ဒီပါတကြောင်းနော် statement တကြောင်း b equal to 2ဒီ statement တကြောင်း print a plus b ဒီပါတော့ statement တကြောင်း okay နော်အခုလဲလိုပဲဒီမှာကြည့်ဒီမှာဆိုတော့ statement တွေရှေ့မှာနမူနာပဲဒီ statement တွေတော့ကျွန်တော်မပေါင်းတော့ဘူးเนาะဒါ for တွေပါတော့မပေါင်းတော့ဘူးဒီမှာဒီကောင် span equal to span ဟုတ်တယ်ဒီကောင် statement တကြောင်းအဲ့ကောင်ကျွန်တော်နောက်ကကောင်နဲ့ပေါင်းနေတယ်ဟော statement multi statement တွေအများကြီးကိုဘာနဲ့တကြောင်းနဲ့ရေးလို့ရတယ်ဆိုရင် semicolon ခံပြီးတော့ okay မနော်ဒီကောင်လေးနော် semicolon ခံပြီးတော့ statement တွေကို line တကြောင်းနဲ့မှာ statement 3 4 5ကြောင်း multi statement ရေးလို့ရတယ်ဟုတ်နော် multi statement in single line မှတ်တာမနော် multi statement in single line statement တွေအများကြီးကို line တစ်ကြောင်းနဲ့ရေးနိုင်တယ်ရေးမယ်ဆိုရေးလို့ရတယ်ဗာနဲ့ရေးတော့ semicolon နဲ့ရေးတယ်နောက်တစ်ခုနောက်ဒီကောင်ကြောင့်လာပြီ single statement ကတော့လုံးဆောင်ချက်ကတော့စေခိုင်းချက်ကတော့တစ်ခုပဲ a set of instruction ပဲเนาะ instruction ကတော့တစ်ခုပဲဒါပေမဲ့ line တွေကို multi line ရေးလို့ရနမူနာလေးနဲ့မှာကြည့် my list ကိုဘယ်လိုခွဲတာလဲဘယ်လိုခြေနေမှာ single line ခွဲတယ်ဒီမှာကြည့် list ကိုကျွန်တော်တို့ create လုပ်တယ်ဒီဘာနဲ့လို့တော့ square bracket နဲ့လုပ်တယ်အဲ square bracket နောက်ကဘာလို့လဲချားလို့ရကဲနမူနာလေးနဲ့ဒီမှာကြည့်ဗျာဒီမှာဆိုတာ list မို့လားဒီ list ကိုကျွန်တော်တို့ဒီလိုချားလို့ရတယ်အိုးဟောတွေ့လား line တွေတကြားနဲ့ရေးလို့ရတယ်အဲဒါဆိုရင်တော့နှလုံးစီခွဲလိုက်မယ်okay မနော်နှလုံးအဲ့လိုရေးလို့လည်းရတယ်ဒါလည်းအဖြေမှန်ထွက်မှာပဲအဲ့ဒါမတက်ဘူးဟုတ်နော်ဒါဆိုရင် mind ကိုဘာညာဆို statement တကြောင်းနဲ့လေဟုတ်တယ်နော် single statement line ရပါတဲ့ကြောင်းလို့ multi line ဒီမှာလေး option show line နံပါတ်လောက်လိုက်ဟော line နံပါတ်ပါလေမေ့တာကျွန်တော် highlight လိုက်မယ်နော် line နံပါတ်လောက်တာ okay မနော်အဲ့လိုလဲရေးလို့ရတယ်ဒါ statement အတွက်မှတ်သားဖွဲ့လေးနော်ဒီမှာနမူနာလေးလား h equal to a plus b equal to ဒီလိုလဲ presentation နဲ့ code လို့ရတယ်ဒီမှာ if မှာလည်းဒီလို code လို့ရနောက်တစ်ခုဟုတ်နော် line တွေကိုဘယ်လိုခွဲလို့ရတယ်လဲဒီ backslash နဲ့လည်းခွဲလို့ရတယ်ဟုတ်ပြီနော်ကဲ backslash နဲ့ဘယ်လိုခွဲမှာလဲဒီမှာ abcd တို့ variable name နဲ့ခွဲလို့ရမှာနော် variable နောက်ဆုံးကနေအဲ့ statement ကိုကျွန်တော်နောက်ဆုံးကနေကြည့်မယ်ပုံမှန်ကဏ္ဍတော့သွားခွဲလို့မရဘူးဒီမှာ abcd ကိုကျွန်တော်ခွဲပြမယ်ဟုတ်နော် a equal to 1ဟုတ်နော်အပိုင်းသုံးမှာ create လုပ်တယ်ဆိုရင်ဘာလုပ်ရမလဲတန်ဖိုးကတော့ assign လုပ်ရအောင် b equal to 2ဟုတ်နော်3လောက်လုပ်လိုက်မယ် c equal to 3 d equal to 4ကဲဒီကောင်လေးကိုကျွန်တော်ပေါင်းကြည့်တယ်ဟုတ်နော် e equal to ဟုတ်နော် a plus
plus C plus D ကဲဒါဆိုရင်ဒါတော့တစ်ချောင်းနဲ့ရေးလိုက်တာဒီအဖြေပဲထွက်မှာ print E ထုတ်လိုက်မယ်နော်ဒီမှာကျွန်တော်တစ်ချက်မှားနေတယ်တွေ့လားဘာမှားတာလဲဒီမှာကြည့် E yes ပေးပါသေးကျွန်တော်ရောင်းပြီးတော့ဒီမှာတစ်ချက်ပုံပြီးသွားဒီလိုတွေညီနေရမယ်နော်အဲ့ဒါဒီတော့ဒီမှာကြည့်ဒါဒီ single statement ဟုတ်လား statement ဘယ်နှကြောင်းမလဲတစ်ကြောင်းပဲဟော single statement စေခိုင်းချက်ကတစ်မျိုးတယ် line ကလည်းတစ်မျိုးတယ် okay ဒီကောင်ကိုကျွန်တော်နှစ်ကြောင်းခွဲခြင်းတယ်ရတယ်ဒီလိုကွတ်ပြီးတော့ခွဲလို့ရတယ် present this is course ဟုတ်လား present this is ခွန်းစားခွန်းပဲကွတ်ပြီးတော့ကျွန်တော်ဒီနားမှာB plus C နားC plus D နဲ့ B plus ဒီလိုလဲခွဲလို့ရကဲနောက်တစ်ခုဒီကောင်ကိုပဲကျွန်တော်ပြန်ထုတ်မနော် control C control V ဒီ print E ပဲပြန်ထုတ်မှာတူတူပဲကဲဒီကောင်ကိုကျွန်တော် present this is မခံချင်ဘူးဆိုရင်ဘာနဲ့ line ချလို့ရတယ်လဲဆိုရင် buslet နဲ့လည်း line ချတာလို့ရသေးတယ် okay မနော် space bar လေးတော့ချလိုက် buslet လေးချလိုက်ပြီးရင် print E ပဲပြန်ထုတ်ဒါပဲထွက်မှာ control C control V အဲ့မှာကျွန်တော်တစ်ချက်မှားနေပြန် print ရှေ့မှာဘာဖြစ်နေလဲ space bar နဲ့ပေါ်တယ်တွေ့လားဒီလိုဟာတွေဒီ error တက်နိုင်တယ်ပိုင်းသွားပါတယ်အခုစလေ့လာလို့ဒါဒီမှာကျွန်တော်ပိုင်သွင်းရဲ့မူရင်း idea လေးသုံးလို့နည်းနည်းခက်ခဲနေတာကျွန်တော် code editor ပြီးကျွန်တော်တို့ပိုင်သွင်းရဲ့ idea လေးတစ်ခုခုရွေးချယ်ပြီးတော့သုံးမယ်ဆိုဒီပြဿနာလေးတွေကကိုရှင်းနေအောင်လို့ ID ရက်ရှင်းပေးသွားမှာဟုတ်ပြီလားကဲအဲ့ဒါကြီးကျွန်တော်တို့ ID သင်ခန်းစာမှာလာမယ်လောလောဆယ် beginner တော့အလုပ်လေးနည်းနည်းရှုပ်လိုက်အောင်ဟုတ်ပြီလား okay ကဲဆိုတော့ run ကြည့်မယ်ဗျပိုင်သွင်းရဲ့အစိုးမိတ်နေမှန်လားဆိုတာအိုးအကုန်ထွက်တယ်တူတူပဲရေးသားဖို့ရေးသားနီးလေးပဲကွာတယ်ဒီအဖြေပဲအဲ့မှာမှတ်သားဖွယ်ရပါလေ single statement multi line ဟုတ်မလား scan statement တစ်ခုတည်းစေခိုင်းချက်ကတစ်ခုတည်း line တွေအများကြီးခွဲရေးမယ်ဘယ်လိုရေးမလဲ present this is ခံပြီးတော့၎င်းဒါမှမဟုတ် list တွေထွက်ပေတွေမှာတော့သူဒီမှာပိတ်ပြီးသားရှိတဲ့ဟာအတွက်သူခွဲရတာတော့၎င်းနောက်တစ်ခုပါတော့ buslet ချပြီးတော့၎င်းကဲဒါပေမဲ့ဝါရင် programmer ကြီးတွေမိတ်ဆိုထားတယ်ဒီ buslet ချတဲ့ multi line statement ကိုလုံးဝမသုံးသင့်ပါလုံးဝတော့မဟုတ်ဘူးမသုံးသင့်ပါဘာဖြစ်လို့ဒီ buslet နဲ့ဒါရောနေ buslet ဆိုတော့ကျွန်တော်တို့ဘာကြီးလို့ရှိသေးတော့ operator ထဲမှာကျွန်တော်တို့အစားလေ division သင်္ကေတဖြစ်နေအဲ့ဒါရေးလို့ရတယ်မသုံးသင့်ဘူးဒီကောင်လဲလို့ပဲကွတ်လို့ရတယ်မကွတ်သင့်ဘူးအဲ့ဒါလေးမှတ်ထားပြီးနောက်တစ်ခု single line multi statement တွေအများကြီးကို line တစ်ချောင်းထဲမှာလည်းရေးလို့ဘယ်လိုရေးမလို့ present this နဲ့ copy တော့ရေးမယ် okay မလား okay ဆိုတော့တို့သင်ခန်းစာဒီstatement သင်ခန်းစာဒီဒါတော်တော်စုံသွားပြီစုံပြီမဲ့ကျွန်တော်နောက်တစ်ခေါက်သင်ခန်းစာမှာ statement အမျိုးအစားလေးတွေကိုကျွန်တော်မလုပ်ပြအောင်မနော်မိတ်ဆက်ပြီးတော့ချပြောပေးအောင်မယ် menu လေးတွေဟုတ်လားစားတော့ဆိုင် menu လေးတွေကိုကြိုက်တဲ့ဆက်စားဒါပေမဲ့ဒီ menu လေးတွေကြီးနေရင် Python language ကြီးကတော်တော်ဟုတ်သွားပြီ okay မလားအဲ့ဆိုတော့တို့ကဲဒါလေးကိုသိမ်းမယ်မသိမ်းခင်မှာကျွန်တော်သူ့ရဲ့မူရင်းကုတ်လေးကိုတစ်ချက်လေးလာအောင်မယ်ဒါကျွန်တော် high တော့ဒီသင်ခန်းစာဟုတ်လားဒီလိုလာတာဟိုနောက်တစ်ခု refine တော့ပါလားဒါပါမလားဒီကောင်လေးပါမလားဒီကောင်ဟုတ်ကဲ့ဒီ code လေးဒီမှာဒါsoft တွေကိုသူကနမူနာပြတာ insertion sort လို့ quick sort လို့ insertion sort လို့တွေ့လား soft တွေအဲ့ code ကိုကျွန်တော်ကြည့်ချင် code ကိုကြည့်တာမဟုတ်ဘူးဘယ်လိုရေးလဲဆိုတော့ကျွန်တော်တို့လေ့လာမယ် statement လေးသူဘယ်လိုထားလဲဟုတ်မယ်ဒါကတော့ comment ဒါဒီ DOC string drawback condition တွေမှာရှိတဲ့ဟာဒီ DOC string ထားတော့ဒါဒီ from import statement ဒါဒီ import statement နောက်မှလာမယ်နော်ဟိုးလာပြီဗျာ variable name ကိုဗာနေပြီးပေးအကြီးတွေနဲ့ကြီးပေးဘာဖြစ်လို့ပေးဟုတ်လား constant ကိန်းတွေမို့လို့ပေးဒါရှေ့မှာပြောခဲ့ပြီးသားဒါဒီဘာ statement assignment statement ရိုး basis ပုံစံဒါလည်း basis ပုံစံကွန်ထားတာတွေပါလာလို့ကြည့်မလို့ဒါလည်းကြော်သားကျွန်တော် code တွေကိုရှင်းပြနေရမှာမဟုတ်နော်အော်ဒီမှာ config တော့ဟုတ်ပြီဒီကောင်က speed equal to ဒီမှာထူးထူးခြားခြားရေးပြထားတဲ့လုံဆောင်ချက်မတွေ့ခဏလေးနော်နာမည်လေးတို့သူ underscore သုံးပြီးပေးတယ်ဟုတ်ပြီဗျိုင်းလူပေးထားတဲ့ဟာတွေကိုကျွန်တော်ပြကြအော်ဒီမှာ h1 y1 h2 y2 equal to ဘာလဲတော့ဟောဒါဒီ var statement ပုံစံပဲလေ multi target assignment statement ပေါ့နော်ဒါဒီကောင်နေဒီ variable တွေအကုန်လုံးသူဒီ value တစ်ခုကလှမ်းပြပါတော့ဒီ value တစ်ခုကိုဒီ variable နာမည်တွေနဲ့လှမ်းပြီး assign လုပ်လိုက်တယ်โอเคနော်ပြီးမှသူကသူကြည့်ကြပြီးတော့ကင်လိုက်မယ်ဟုတ်ပြီလားဒါဒီလိုပုံစံကျွန်တော်တို့ရေးသားလို့ရတယ်ဆိုတော့ကျွန်တော်တို့သိရင်ရတယ် okay thank you ဗျာ